我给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 来读吧。玩读吧。好。来吧。OK。要的。要的。买猪肉了啊买一楼你要保命你不要等一下就别吧你要保命你啊不知道怎么能把你你要保命你的一个你要保命你的一个你要保命你的一你要保命你的玩得吧东西问题不让我好了呀那都在干在比比那就 3 off 就到一个了 3 off 就到一个了 3 off 就到一个了 3 off 就到一个好不来的我带的葫芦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 好嘞，我你现在滚到呢。来来 ，four three 吧，喏。那个 four three 吧。哎，不抢，现在。七百六吧，七百六吧，行。哎，不老，哪里去了？哎，哪里去了？没人管哪里嘞，对吧？哎，哪里去了？搞没人了吧嘞？哎，哪个嘞？不要过来，都摸到了，都这样，不要过来摸到了。嘛呢？那个火腿吧。把一边来了，过来，后边过来了，鸭鱼呢？哇，过来那个冬天鸭鱼，冬天鸭鱼，冬天鸭鱼。过来那个冬天鸭鱼。鸭鱼耶！我在那鸭鱼呢，在那擦边上那边。牛牛耶！我逗你呢。这样啊，他们有两米八，有质量都不一样。要耶耶！要的。行，明天两万八，要的我领了。老路了，老路了，明天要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 。我还没好吧，我不管了。不熬了，不熬没得玩了。哦哦，没丢啊，贝贝，喏。不干的。不干的。对吧？那说吧。不哦，没丢啊，喏，这边丢来，谁留？哦，你弄多少？哦，
啊，没有，都在里边。不得，都在里边，可能有。这谁这边？啊，都在这谁这两边？都在这谁这两边呢？可能。哦。哦。嗯，这里呢？文州，文州。再看我。给我寄的那些啊，这些啊，对。现在盘龙庙，吃过了看吗？哦。来这边，喏，我标的啊，五百遍，中那快高嘛这边。哦。那个，哦吧。哦哦，没丢吧，喏。快播吧！快播的到吧，有了。那个喽，快吧，喏。快吧，给苏大柱啊，他妈打的又来一遍喽。啊，怎么样，鱼啊？哦，4-5 吧，我这个真正没有了，5-4吧，那真正没有了，那可不都得，不得找那苦力的玩意儿呢，这才是主要，主要的呢。5-4 大王看他考了吧，有呢？那个5-4吧。5-4吧。今天的电商公交，没报表。不要。5-4吧。这边把伊个可能被没包了，加鱼啊，喏，这把伊个，哎，有啦，这把伊阿边的，后边吧，喏，可以，剃吧，可以，剃掉吧，喏，年年没有啦。5-4啊。啥玩意儿？光没有，啥玩意儿？4-4吧。啊？嗯。4-4吧。
ဟောမယ်ဗျာ။ဒီနေရာလာမယ်ဆိုလို့ရှိရင်တော့47မှာ47မှာကဘာကြီးမှာဆင်းမှာကဘာကြီးမှာဆင်းပြီးသွားရင်30နဲ့11 ဆင်းရင်ရောက်ပါတယ်။တောင်းမတိုင်မှာဆင်းမှာနာရလာမယ်ဆိုရင်တော့74ပါနော်ဘာကြီးမှာဆင်း30နဲ့11ကိုစီစစ်တောင်းမတိုင်မှာဆင်းတစ်ဖက်ကိုခုစိုက်ကား9ပြီးချင်းဝင်းဆိုရင်ရောက်ပါပြီကောင်းတယ်ဝါဟဲ့နော်ဒီလိုကြောင်ရမျိုးရှားရတယ်နော်ကျွန်တော်မျိုးရတယ်လမ်းညောဟာကိုဘာကြီးပြောခိုင်းတာဝါ47ဘာကြီးလိုက်လိုက်ရအောင်ဟာကအမမရံဝဲမရှိဘူးပြနော်ဒီကောင်းမယ်ဝဲဒီဘက်ပြင်းတူးတူးတေဝဲရှိရပြခေါင်းကျော်ဝဲ57မှာနော်ဘာလို့နံပါတ်တက်သွားပြန်နော်ဒီကောင်နေကဖက်နေဝိုင်းအားမပေးတော့ပါဘူးမင်းအင်းကောင်ကလက်မတူတော့ဘူးလို့နော်ကလက်မတူတော့တယောက်ကလက်မတူတော့ဘာတူဘာကန်စပေါ်တာတယောက်ကဒိုမီနိုတယောက်ကဒိုမီနိုဖြစ်သွားပြီကနော်နားမိနေကောင်လက်မပေါ့ဟောင်းဟောင်းဟောင်းနော်ကျွန်တော်ကျွန်တော်ဒီဘက်ကနေကောင်ကိုရအောင်မင်းချက်လာပါနေလေ57မှာဘက57မှာ57မှာဘာလို့ပြန်တော့လဲလားဟမ်ဘာလို့ပြန်တော့လဲလားတော်ပါတယ်ဟုတ်ကဲ့ပြန်ကြကျွန်တော်ဆက်ပါတယ်ဘာလို့ချင်တာတော့ဆက်ပြောင်းပြောင်းဆက်ပြောင်းဆက်ပြောင်းဘုံဒီတိုင်းယူရတာအားနာလို့နေရရုံးပေးလိုက်တာဟမ်ဘုံမေးရလားဘုံမေးရပဲဟုတ်ကဲ့ပုံမှန်ဒီနေ့ဆက်နေပါတော့တင်းပွဲတင်းပွဲဒါလေဘုံမေးတော့ပဲဟုတ်လားကြားငါယူကြတဲ့ကြောင့်ကျွန်တော်ငါဦးနဲ့မရှိဘူးမထားတော့ဒါကျွန်တော်ကပြောသွားပြန်ပြီမနေ့ကကြည့်ရတဲ့ကိုမင်းဟာဒါကျွန်တော်ဟာမင်းတို့နောက်ရက်နာမည်ရေးထားတာကျွန်တော်ကနာမည်ရေးထားကျွန်တော်ဟာဟုတ်ပါရော်ဘစ်မှာရော်ဘစ်အကောင့်လေးကသူကရော်ဘစ်ကိုဟိုကနေထိုးလိုက်တာဒီနေ့ကိုမနေ့ကကျွန်တော်ကိုမင်းနဲ့တော့ကြည့်ရတော့အဲ့ဒါထိုးလိုက်တာပြန်ဟာဒီဘောပေါက်တယ်နော်နော်နော်မှာနေရာကိုင်းတာတို့တို့ထောင်ပြီးတိုက်ပြန်အဲ့လိုမလားငါ37ပါပြီးသွားရပြန်နော်မှာ75ပါအဲ့ဒါကိုင်းလို့မရဘူး75ပါဟုတ်လားမက75ပါလူကိုင်းထောင်ထောင်လို့မရဘူး57ပါဒီကအော်ဒီမဲ့ဆိုရင်ငါတလုံးထုတ်ရအောင်ပြပြီโอเคโอเคแต่แค่อแงงคิดที่อ่ะมาหรอป่าวฮัลโหลอแงงแค่ที่อ่ะเฮ้ยเอาดิ67ยอดมีครับมาก67มาโอเคไปก็ตัดตัวเลยนะ67มาจริงๆจะน่ะได้ป่าวโอ้ตัดเลยป่ะนะไม่เสร็จไล่ดิจะแชทเอาทีอะไรป่าวนี่ก็บ่มาอากวนอ่ะเออโซยตําแล้วแค่ไปที่อ่ะมาเปล่าเออไม่ที่เลยอ่ะเปล่าမထီးလို့မရဘူးထီးလို့မရဘူးလေတခြားထီးပါဆိုနေမှာတခြားထီးရမှာလေတခြားထီးမပြီးပဲဟုတ်တယ်တခြားထီးလာမထီးလဲရတယ်ပြောတာ7ပါမက7ပါဗျထီးလို့ထီးရမှာလားထီးလို့ထီးရမှာလားဒါယူပါဘာဖြစ်လို့အိမ်မှာ3ခုဖြစ်နေမလိုက်တာကဲမင်းတို့ရည်ကုန်တာဘုပဲတို့ဘယ်လိုလဲမအိတ်စစ်ဖြစ်သွားပြီနော်အိတ်စစ်ကွင်းချင်းလာပြီနော်တိုက်တယ်လို့ဆိုပြဖို့ကိုမေးစားပေးပြလားဟောကိုမေးစားပေးကလေးစားပေးလားအငါအကျော်ကောင်းကြတော့ပွက်တယ်ကိုမေးစားပေးလားငါမင်းပြောင်းကပြည်နေမကြည့်လားအင်းမောင်ပြောင်းမကြည့်အချက်ကြည့်လို့ခဲ့လားခဲ့လားနင်းပါဘူးဒီကိစ္စရဆက်တယ်လို့ခဲ့လားဟာဖြစ်တယ်လို့ဖြစ်တယ်နင်းလည်းဖြစ်တယ်ကြာတော့အိုက်ပွဲကြီးပါတို့22တိုင်းပဲနော်ဟောမာတူတာရဲ့နော်90ပါဘောမောင်မအိုက်တယ်လားတော့90ပါဗျာနော်90ဖြစ်သွားပါပြီနော်ဟာငါဟောဆက်ဆောက်ပြန်ငါးရီကောင်းကိုမေးပြန်လာရေးပြန်လာရေးကိုမေးပြန်လာရေးပြန်လာရေးဟာဒါယူပါဟာပြန်လာလေဟုတ်ပြီတော့ကျပြန်ပြီခုနပေးဟုတ်ကဲ့ဒီနေ့နဲ့ကွာခုနပေးတို့ရင်းအောင်မချရဘူးခုနဟာဘာကြီးလားကောင်းလိုက်လားလက်စစ်ပါလက်စစ်ကျွန်တော်ပထမပြည့်ရုံးပါသက်သက်လေးနောက်ပြီး9000ကျော်လိုက်တော့အထွေးနဲ့နေပါဘာလို့ပိုင်ရလဲအဲတက်တိတ်ပဲမပြောနဲ့ငါးရက်ကတော့ရှည်သေးတယ်ငါးရက်ကတော့ပြောတယောက်တည်းလို့ပြောအဲ့မှာမှမင်းတရားလဲနေပြောသွားမှာအဲ့ဒါလေငါးရက်ကတော့ပါရဘောင်းတစ်ယောက်တည်းအေးအဲ့မင်းလည်းအကြမ်းနဲ့ပြောသွားပါဗျာသူကတတ်မတတ်ရတော့ပါဗျာအဲ့တော့သူ့တပွဲလေးကတော့ဒီနေ့နေငါဦးရောပူပတ်နေတာ
လက်စစ်ပါနော်ဟာဟာမလားမနေ့ကမှ16ပြီးချုံးတာမနေ့ကလည်းမလားပြီးချက်တိုင်းကမလားမာတော့လိုက်ဒါတို့တွေးကြည့်ရင်မကောင်းဘူး။အဲလောရမယ်ကြီးကနေရိုင်းရံနေတယ်။ငင်းနေစင်းနေကြီးတွေ။ဟဲ့အကြည့်ကြည့်ရင်ကျိုးမောင်းတယ်။ငါလောရမယ်ကြီးအဲ့လိုမလောရမယ်ကြီးခင်ဗျာစင်းနေကြတယ်။ဟုတ်တယ်။အင်းစစောစီစောစီ။ဘာကြီးမကျက်ကလည်းဒါလေးကိုပြေအောင်လုပ်ပေးမယ်ဆိုမှန်းချက်လေးလား။ဝမ်းစစ်ပါ။ဒါက11စစ်ဖြစ်သွားရေရနော်။ကဲထိကတော့မနေ့တော့ချောက်ချက်တယ်ဗျ။ကျင်းများတယ်ကျင်းများရဲ့ခိုင်လိုက်ပေါ့။ဟာနောက်ပါနဲ့လို့ဘာပဲနေတင်လာအောင်မလို့တွဲစစ်ပါတွဲစစ်ပါဘူးလေးရတယ်ကြေးယူလာကောင်ဘာကြီးဘူးလားဝင်းအောင်နဲ့ဆိုရင်တော့အဲ့လိုမဆိုဘူးအဲ့ဝင်းအောင်ဝင်းအောင်နဲ့ဘာကြီးလဲအဲ့လိုမဆိုဘူးနော်ဝင်းအောင်ကလည်းဝင်းအောင်ဝင်းအောင်နဲ့ဘာကြီးလဲဆိုရင်အဲ့လိုမဆိုဘူးဟုတ်ဆုံးဟုတ်နော်အမေတော့လုံးမှာဒီလိုမနှက်ဝါပါဘာလဲဒုဒနဲ့ဦးတော်ပြရမဟုတ်လေကိုရဲနဲ့ဘာကြီးနဲ့တွေ့တာအမေရိကန်နဲ့ခြားမှာဗျအမေရိကန်ဘယ်မဆိုဘာကြီးနဲ့ကုမေရိကန်ဘယ်မဆိုဘာလို့တော့မှာလဲဦးတော်ကဒီမောင်ရေကောင်းတော့မလဲဆရာကောင်းပြီဟုတ်ပါဘူးဟုတ်ထားမောင်းတော့လားဘာလို့တော့မှာလားမကြုံကိုရဲတော့မကောင်းမကောင်းတော့လက်ကိုကြည့်ရှိရဲ့ရဲနှောင်ပြေကိုအကြောင်းတူဟောင်းဘုန်းစစ်ပြသွားပြန်နော်ဘာလဲရကိုသူရကြောက်ကြိုးနဲ့ခဲလာမကောင်းဘူးဘာလို့ဘယ်ကောင်နေတယ်လို့ပြောတယ်လို့ဟမ်ပြောပါဦးဘာခက်လို့ရပါလဲနော်ရေဘုန်းကောင်းဘုန်းစစ်ပြသွားပြန်နော်ကြောက်ကြိုးပြန်ဒီတိုင်းပါလားအဲဒီကောင်တွေကတေးကားတဲ့လောက်လိုက်တော့အိမ်ထဲမှာအိမ်ကိုသူရကြောက်လာရအောင်ဘုန်းကောင်းကြောက်ကြိုးရအောင်အော်အော်အော်ကြောက်ကြိုးအစားပြောလိုက်ကြောက်ကြိုးနဲ့လုံးဝသက်လုံးရတတ်မှတင်မဖြစ်စစ်ဟုတ်ပါကဲတဲ့တိမ်မှန်တယ်လို့7ဟုတ်ပါနော်7ဟုတ်ပါလို့ခြေလုံးကြီးလွတ်ပြီးကုန်ပြီမရတော့ပါဘူးပတ်တန်ဘကပြီးသွားရင်တော့တူတူတေဝဲခေါင်းရောဝဲရှိမယ်ဗျာနော်ဟုတ်7ဟုတ်ပါရတဲ့အောင်နဲ့ချီမာကြီးနဲ့ကပလူးနဲ့ဥဆိုးနဲ့ဗျာနော်ဥဆိုးဥဆိုးဟုတ်တယ်ဟာတောင်းနဲ့ရိုက်ပါအော်ဘယ်နေလဲအေးဥဆိုးအာကပ်လူကရေတော့မောင်းကြပါဘူးကွာအောင်တန်းလာမှုပါဘူးကွာကြော်လားအေးဟုတ်ပါအေးဟုတ်ဖြစ်သွားပြီနော်အေးဟုတ်အေးဒီဘက်ကအေးဟုတ်ပါဦးဇနီးပြန်သွားပြီနော်ဟုတ်ကူလူရဆယ်ပြီးထောင်တော့ကောင်းတာဟာသူကရတယ်ဘူးကတိုင်ဘဘတို့ရအေးပါမကဟုတ်အေးပါဟုတ်အေးပါไอ้บ้าไอ้ห่มบ่าเนาะกูเนี่ยบาอยู่ตัดเนี่ยล่ะไม่รู้เนี่ยมาวะรู้จังลงมาไม่จ่าเราเนี่ยมาไม่เห็นอยู่ดิน่ะเนี่ยงั้นก็ดาพี่บลูเตปวยลาบาเลยมั้ยเนาะไอ้ดาဘောဘောဘောငယ်နေနေနေမှာဒီမှာလာနေတယ်ဒီတက်ခဲ့ဟုတ်တယ်ဒီနေ့ကမင်းတို့ကအဲ့ဒါအုံတော်ကြီးကိုသူ့အဲ့ဘာကြီးကမင်းကလာတာမပို့ထားဘူးကျွတ်ချွတ်လို့နေငါဘယ်လိုကြံနေလဲနာကျင်လုံးအရပဲအမှတ်တားလိုက်ရတော့ပြီမဲနေကတည်းကဟောရတားဆွဲငါးယူမဲငါးယူမဲလူနဲ့ကလေးလေးနဲ့ပွားရင်အဲပွားရင်ဟဲ့ပွားရင်မင်းကလည်းဘာလို့ပွားလူတာတော့တော့လေလို့ခလေးကရအမှန်ကတော့ဒက်ရဘာကြီးကျတော့ဘောဦးတော့ကျွန်တော်ပြောတယ်ဘာကြီးကဘာကြီးကရှုံးတော့လူရှုံးတာကလေးလေးကလူတွေကလည်းတသိရတာလူတွေပြောတယ်ကျွန်တော်မကြည့်လို့ဒီဘက်မှာတော့ပေါ့ဆိုတော့ယူတိုင်းတော့ဟဲ့ရတယ်ဟုတ်အိတ်ပါအိတ်ပါဘာလို့ခါဟုတ်တယ်ဘာလို့ကျောက်သွားတာကျောက်ကျောက်ရာသမန်ပန်းလိုက်ပြီအေးဟုတ်ပါဗျာမင်းချင်းပါအေးဟုတ်ပါနော်ဗျာမင်းချင်းအေးဟုတ်ပါဘူးဘွားကြီးကိုမြောက်ပါချင်းလောင်းလာချင်းလောင်းလာလူချုံလာဟင်ဆက်ဆက်လောင်းကြီးရောလူချုံလာတာကတော့ကလေးနဲ့လူချုံလာတယ်ဟုတ်ပါဘူးဟုတ်ပါဘူးဟုတ်ပါဘူး
ဟုတ်အဲ့ပါအဲ့ပါဟုတ်ပါအဖက်မကောင်းလို့ရအဖက်စားမယ်ဗျပြုတ်ကြတယ်ရွာပါတော့ဘာကောက်ထားဗျအောက်ကစားတယ်အဲ့ဟုတ်ပါကတော့မကျွန်းတတ်ဘူးนี่น่ะละกายอ่ะกองซ่าคุณนายรู้ไม่ตื่นอยู่เนี่ยเนาะโคดิเปี่ยวกั่วเน้นน่ะนะมินิตนะเว้ยละกายอ่ะกองซ่าเว้ยนี่ก็ดีบ้วยพี่ตัวเองเนาะนายหุบเลยว่ะเปียเนาะนายหุบนายหุบป่ะเอ๊ะมึงก็มีรถอยู่เลยเนาะพี่เราลุไปอ่ะคลีนตัดออกไปอ่ะเนาะนายเนี่ย69เนี่ยคุณนายยังไม่ตื่นอยู่อ่ะนี่อะล่ะอะล่ะหนีโกตันยอดิเปียเนี่ยอะล่ะเนี่ยขันนะคนเนี่ยคนเยอะจิ๊กเก้ဟုတ်ကဲ့လားတခုပြရအောင်ရပါသေးတော့တယောက်ကားတော့ဒီနေ့တောင်းရရတယ်ဒီနေ့ကချင်းလုံးလားမဟုတ်ဘူးရေတော့ရေတော့ဂျာတော့ပြင်းဝင်လာပြီးတော့ရအောင်ယူပါသေးတယ်အကာလည်းအကာကိုကိုနောက်ပါယူတာအပိုင်ဆိုပြီးတော့ဟုတ်ပြန်လေးတွေ5000ကျော်တော့5000လေးယောက်ယူတာပါလေ5000တဲ့ဒီကတော့5000ပဲ5000လေးယောက်တစ်ခွေကျန်မင်းမီးရှိုးကတရားလုံးကောင်းရအောင်ရေတော့လာကျောင်းလာကျောင်းလာနေနေမှာပါခိုင်းတာခဏပေးပါနော်5000ပဲ5000ကျော်လေးချုံလာပြတ်တော့အားလုံးသိနေတာအဲ့ဒီမရှိဘူးဟိုတိုက်ခိုင်းလို့ပြုတ်တယ်အတော်တော့ဝိုင်းလူလောင်းတွေကဟောတော်တော်များဟောပြီးပြီပေါ့လက်ဟုတ်ပါဟုတ်ပါတန်းဟုတ်ဖြစ်သွားပြီဗျာနော်ကဲဘာကြီးတို့တမတ်တက်သွားပြီဗျာအကုန်လုံးဝိုင်းလူလောင်းတွေကဩကိုကချောင်းချောင်းလည်းရတယ်ပေါ့5ယောက်5ယောက်5000ရှိသေးတယ်4ယောက်5000ရှိသေးတယ်မလိုက်ဟုတ်လက်ပါဟုတ်လက်ပါနော်မကဟုတ်တန်းမအဲဘာမလဲခတ်တယ်လို့နော်ဒီနေရာကျင်းဆိုင်နေရနိုင်ဟုတ်ပါကိုဘူးလေးအကျင်းမရှိတော့ဘူးလေးလေးမဟုတ်လေးလေးလေးမဟုတ်ဝေသားလည်းမရှိသေးလို့ပြေးပြေးလည်းမရှိသေးလို့ဆိုတော့ဟိုဟာသားပေးပါကိုဘူးလေးတွေပါဟမ်မောင်လေးပါလေမင်းသတိပေးပါလေဟုတ်လားဟမ်လေးပါဘူးကြီးမသိဘူးလေးပါရောဘူးကြီးမင်းသတိပေးပါလေဟုတ်လားဘာလို့ဝိုင်းလူကြီးလဲဟုတ်တယ်လေးမန်တယ်လေကွာဘာလို့လိုက်နေကြကွန်ပျူတာကြီးလဲဟိုဟာဒီရောက်နေလိုက်နေကြတော့တအားဟုတ်ပါလေမသိဘူးဟုတ်လက်ပါနော်ဟိုကဘောရတယ်ကြီးဟုတ်လက်ပါဟုတ်လက်ပါဟာကွတိပဲကွာအဲ့ဒါကြတော့စားချိန်မှာလက်ဟုတ်ပါကြောပေးထားတာကွာအကျော်ပေးထားတာကဲအရာကျော်တန်ထွက်လာကြနော်အဲပြန်ပါဟုတ်တယ်ဗျာဒီကျုံးမိုင်းတန်ထွက်တယ်ဗျာဟောရန်ကမန်းရန်ရန်နေဖုံးပြီးငါဟောပါရန်ဟုတ်ဘောရောပါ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 ဘာပဲလားပြေတော့ဘာပဲတဲ့ပွဲပါနော်ပွဲပြီးသွားပြီဗျာနော်5မှတ်10မှတ်နဲ့ဒီတာနဲ့ကိုအောင်ပြောတော့နိုင်သွားရဲ့ဗျာနော်ပွဲလာပြီဗျာပွဲဝင်ခဲ့တော့ဗျာဟာပွဲဝင်ခဲ့